ပရိသတ်များအားလုံးပဲမင်္ဂလာပါလူတဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ကတော့စာဖတ်သူအောင်မျိုးလွင်ပဲဖြစ်ပါတယ်ကျွန်တော်ဒီကနေ့ဖတ်ပြပေးမှာကတော့ Quality Publishing House ရဲ့မူပိုင်ဖြစ်တဲ့ဆရာကြီးတကုံရွှေမြားရဲ့ဖျောင်းပြတိုင်းနဲ့ဖြစ်ရဆန်းကျဲဝိထုတို့များဆိုတဲ့စာအုပ်လေးတွေကမီတူးဆိုတဲ့ဝိထုတို့လေးပဲဖြစ်ပါတယ်ဒီဝိထုတို့လေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လူတဲရန်ကုန်မီဒီယာဂရု Channel လေးကို Subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်မီတူးအာဖရိကမြောက်ပိုင်းပြင်သစ်နေကြာ၏စစ်စခန်းဗဟိုဌာနအဖြစ်ဖြင့်အယ်ဂျီးယားမြို့တွင်ထားရှိအပ်သောပြင်သစ်နေကြာစစ်တပ်မှကမ္ဘာပေါ်တွင်အထူးထင်ရှားကျော်ကြားသောစစ်တပ်ဖြစ်လေသည်။၎င်းစစ်တပ်ရှိစစ်သားများမှနိုင်ငံပေါင်းစုံမှလူမျိုးပေါင်းစုံပါဝင်၍ကုန်းသည်လေလုံးဒေါသမြို့သားလူဆိုးလူကောင်းဈေးသည်များအလုတ်ကျန်းသမားများအိမ်ပြေးများဝရမ်းပြေးများတကိုးသမားများနှင့်ခြေသလုံးအိမ်တိုင်းလုံနေသူဒေလီကြဘိုးမှဆ၍ကမ္ဘာပေါ်ရှိတိုင်းပြည်နိုင်ငံအသီးသီးလူမျိုးမျိုးတို့ကိုဤစစ်တပ်တွင်တွေ့မြင်နိုင်လေသည်စူစီမြို့ကလေးမှာအာဖရိကမြောက်ဘက်ပင်လယ်ကမ်းခြေတွင်အတော်တန်သာယာစီကားသောမြို့ကလေးတစ်မြို့ဖြစ်၍ဂျူနစ်မြို့မှမိုင်80ခန့်ကွာဝေး၏ကျွန်ုပ်မှာထိုမြို့တွင်စခန်းချရသဖြင့်ပထမရောက်စတွင်ထိုမြို့ကလေး၏သာယာခြင်းကိုချီးကျူးမိလို့မတက်ရှိစဉ်နှစ်လမြောက်ကြာလတ်တော့အခြားကျွန်ုပ်တို့တပ်သားများကဲ့သို့ပင်မြို့ကိုယွန်ရှာ၍လာတော့၏စစ်တပ်သူဝင်မိသည့်ဒုက္ခအမျိုးမျိုးမှန်သမျှရင်ဆိုင်တွေ့တော်၏အရာရှိများ၏ဟစ်အော်မှန်မဲ့ခြင်းဇယိမ့်ပြရခြင်းဒဲကန္တာရအရှင်ဖြင့်မခံနိုင်အောင်ပူလောင်ခြင်းမှတ်ချင်ရင်ရဲတို့ကြိုက်ခြင်းဥပဒေနှင့်ဆန့်ကျင်သောအပြုအမူတစ်ခုကိုပြုလုပ်ကအလုံးထောင်တွင်အကြခံရခြင်းဒဏ်ပေးခြင်းခံရသောအခါများ၌နေပူကျဲကျဲတွင်လမ်းလျှောက်ရခြင်းစသည်တို့ကပြင်းထန်နေကြစစ်တပ်တွင်ပါဝင်သောစစ်သားတို့တွေ့မြဲကြုံမြဲဒုက္ခမျိုးပေသည်တနေ့၌ကျွန်ုပ်မှာရုတ်တရက်ဝမ်းကိုက်ယောဂဝင်ရောက်ဆွဲကပ်လာရာကျွန်ုပ်၏ဝတ္တရားမှာယောဂဖြစ်သည်နှင့်တပြိုင်နက်အကြောင်းကြားရမည်ဖြစ်တော်လဲဤကိစ္စကိုချက်ချင်းအကြောင်းမကြားဝန်သေးချေကျွန်ုပ်တို့စစ်တပ်ဘက်တွင်ဈေးရုံအကြောင်းမကြားဘဲကြိတ်မဲ့၍ခံနေရသူပေါင်းများစွာရှိ၏အဘဲကြောင့်ဆိုသောဈေးရုံသို့ရောက်ကပြန်၍လာသူအလွန်နှေးပါသောကြောင့်ဖြစ်လေသည်သို့တော်နောက်ဆုံး၌ကျွန်ုပ်မှာခြေလက်ကိုမျှမသေးနိုင်အောင်ရှိတော်သဖြင့်တိုင်စာရေးရတော်၏သူအချိန်၌ကယောဂါမှာစစ်တပ်တွင်အနှံ့အပြားဖြစ်၍နေလေပြီကျွန်ုပ်တငယ်ချင်းမကင်းမှလည်းထိုယောဂါဆွဲကက်လျက်ရှိ၏သို့တော်သူကအတန်ကပေ၍နေသည်အဆုံးသတ်၌ကျွန်ုပ်မှာဈေးအရာရှိထံတွင်အစစ်ခံရလေတော်၏အရာရှိကကျွန်ုပ်အားခမည်းအလုံးလုံးတာဘလောက်ကြပြီလဲ၃လရှိပါပြီအရာရှိသည်ကော်ပိုရယ်စစ်ဘိုဘက်သို့လှည့်ကာပြောင်းလိုက်လေသည်ထိုအခါစစ်ဘိုကအင်း၃လဆိုတော့ကျုပ်တို့စစ်တပ်မှာကောင်းကောင်းကြီးကျင့်သားရပါပြီအဖြေပေးရမလို့သဖြင့်ကျွန်ုပ်တစုံတရာပြန်၍မပြောချေအရာရှိနှင့်စစ်ဖို့သည်တယောက်ကိုတယောက်ကြည့်ကနှစ်နှစ်ခြားခြားရင်မောလျက်ရှိကြ၏သူတို့အာဂယူးမဆိုင်တော်လဲအတော်အတန်ထူးဆန်းသည်ဟုကျွန်ုပ်တွေးမိ၏ဆေးဘက်ဆိုင်ရာအရာရှိနှင့်ကော်ပိုရယ်တို့မှဤမြလောက်ရင်ရင်နီနီပြောဆိုရင်မောနေခြင်းမှာစစ်ဥပဒေနှင့်ဆန့်ကျင်၏သူတို့ချင်းချင်းပြောဆိုရင်မောပုံတို့တွင်လျှို့ဝှက်နည်းနည်းသောအချက်အလက်တစုံတရာရှိရပေမည်ကျွန်ုပ်၏အတွေ့ကကောင်းကောင်းကြီးမှန်တော်ဤခမားနိုင်မည်ဘယ်သူလဲကျွန်ုပ်ကအဖြေပေးလိုက်ရာသူတို့နှစ်ယောက်သည်တယောက်ကိုတယောက်ကြည့်လိုက်ကြ၏ခမားဟာပြင်းတဲ့စကားလဲတက်တယ်အာရက်လိုလဲကောင်းကောင်းကြီးပြောနိုင်တယ်ဟုတ်တယ်မဟုတ်လားအင်္ဂလိပ်ကြီးရဲ့ဟုတ်ပါတယ်ခမားကဘာစစ်ကြီးဖြစ်တုန်းကကျွန်တော်အရှေ့နိုင်ငံတွေရောက်ခဲ့ဘူးပါတယ်ကောင်းပြီခမားဟာကော်ပိုရယ်ဒူဘလင်လက်အောက်ဈေးရုံမှာ6လနေရမယ်ခမားနဲ့တော်တဲ့အလုပ်သူပေးလိမ့်မယ်ခမားဝါဒနာပါတဲ့အလုံမျိုးဆိုပါတော့သူတို့နှစ်ယောက်အချင်းချင်းကြီးကသွားဖြဲကြပြန်၏စစ်ဘိုသည်ကျွန်တော်အပေါ်တွင်ရခင်ငါထက်မျက်နာကိုချိုးသားစွာထားလျက်ဂိုင်းကျုံနဲ့လိုက်ခဲ့ပြီတော့သူနှင့်ကျွန်တော်သည်ဆေးဘက်ဆိုင်ရာအရာရှိအားဆလံပေးပြီးလျင်ကော်ပိုရယ်နောက်သို့လိုက်သွားလေ၏စစ်ဘိုသည်ဆေးရုံအတွင်းမှဖြတ်၍ဒေါင်းတရောက်အတော်ချောင်ကျနေရာရှိအဆောက်အုံကလေးတစ်ခုသို့ခေါ်သွားလေ၏အတွင်းသို့ဝင်မိသောအခါဂရင်နှလုံးဇပွဲတစ်လုံးနှင့်ကလက်ထိုင်တစ်လုံးရှိသောလူနေသည့်အခန်းတစ်ခန်းကိုတွေ့ရ၏အခန်းကလေးမှာချင်းပင်ချင်းတော်လဲတိုက်ရက်တန့်ရှင်းစွာပြင်ဆင်ထားလေသည်ထို့နောက်စစ်ဘူကကျွန်ုပ်အားကောင်းပြီဘာရင်တန်ဒီဟာခမားနေဖို့အခန်းပဲဆိုပါတော့ဒါမှမကျမ်းမာသောစစ်သားတစ်ယောက်သည်ဤရခန်းမျိုး၌နေရန်အိမ်မက်ပင်မမက်ဘူးကြီးတို့နှင့်ကျွန်ုပ်ကဘယ်နဲ့လဲခမားကျွန်တော်နေဖို့ဆိုတော့ကောင်းလုံးလာပါကလားခမားဒီလိုကိုမစ္စတာဘာရင်တန်ရဲ့ခမားကိုကြုံဆောင်ကြည့်နေတာအတော်ကြပြီဗျခမားဟာတကယ်တော်တဲ့နေကြားစစ်သားတစ်ယောက်ပဲခမားနဲ့အရင်ဒီဆုံးပေါင်းတဲ့လူကတော့အမေရိကန်လူမျိုးမက်ကင်းဆိုတာကြုတ်တည်တယ်သူ့ကိုလည်းမကြခင်ကြုတ်တွေ့ရအောင်ပါပဲကျွန်တော်နားမလည်သေးပါဘူးခမားကျွန်ုပ်ဒီမမတ်ရက်ကအယူအသည်ပြုလျက်ရှိသူဒီပြောင်းရယ်ကကလက်ထိုင်တစ်လုံးကိုညွှန်ပြလျက်
ဒီနေရာမှာအယုဒေပြုတ်နေဖို့မလိုတော့ပါဘူးဗျာ။ထိုင်ပါထိုင်ပါ။ဟုတ်ကဲ့ခမ ्या ကိုခမ ्या တက်တာအောင်နေပါလို့ဒီဗရင်တန်ကျုပ်ပြောပြမယ်။ဆရာဝန်ကခမ ्या ကို6လဆေးကူးဖို့အချိန်ပေးထားတာမဆန်းဘူးလား။စမ်းနာပေါ့ကော်ပိုရယ်။ပြင်သစ်ဗဟုတရှိုဌာနချုပ်ဆိုတာကြားဘူးလား။မကြားဘူးသေးပါဘူးကော်ပိုရယ်။ကျွန်တော်ဤအုံဆောင်များမှာခြားခြားလဲ၍သွားတတ်ခဲ့သူရှိတော်၏ကျွန်ုပ်ကမကြဘူးကြောင်းပြောသောအခါစစ်ဗိုလ်ဤမျက်နှာမှာအတန်ငယ်မဲ့၍သွားသည်ဟုထင်လိုက်မိ၏မကြဘူးဟုတ်စဟုတ်ကဲ့မကြဘူးပါဦးခမညာအင်းမကြဘူးတာပဲကောင်းတယ်အသက်ရှင်နေခြင်းရင်ဒီအကြောင်းဘယ်တော့မှလည်းမပြောနဲ့ကျုပ်ပြောတာကောင်းကောင်းနားထောင်စမ်းဒီဗဟုအသင်းကြီးရဲ့စူးစီဌာနခွဲမှာကျုပ်လူကြီးပဲကျုပ်ကကော်ပိုရယ်နော်တကယ်ဆိုတော့ကျုပ်ကာနယ်လောက်ဖြစ်ရမယ်မဟုတ်လားခမညာဖက်နဲ့ထင်တယ်လေဟာဟာဟာစစ်ဘိုလ်ဒီအာရပါရရေမောလိုက်လေဒီတော့ခမ ्या ကိုအဲ့ဒီဘိုလ်အသင်းကြီးရဲ့ကိုယ်စားလှယ်တယောက်ဖြစ်အောင်လုပ်ပေးရမယ်ဒါပေမဲ့ကျွန်တော်ဘယ်ရုပ်ဝတ်အသင်းရဲ့ကိုယ်စားလှယ်မှမလုပ်ချင်ပါဘူးခမ ्या သူဤမျက်နှာမဲကနေဖြစ်၍သွားပြန်လေသည်သို့တော့ဘာရင်တန်ခမ ्या မှာရွေးနေစရာမလိုတော့ခမ ्या ရောခမ ्या တငယ်ချင်းရောအတိပုံနေပြီဒီတော့စိတ်ပါလက်ပါနဲ့လက်ခံဖို့ပဲရှိတော့လေဒီလိုမှမဟုတ်ရင်သူဒီမျက်နာကိုခက်တင်းတင်းထားကပခုံးနှစ်ဖက်ကိုတွန့်လိုက်၏သူပါကိုဆိုလိုသည်ကိုကျွန်ုပ်နားလေ၏ကျွန်ုပ်တို့တက်သားတယောက်သေးသွားသည့်ဖြင့်မြေသူကဝန်းနေအောင်မည်နီတက်သားတယောက်သေး၍သွားခဲ့သောသူနေရာတွင်အစာတယောက်ရောက်၍လာသည်မဟုတ်ပါလောတိမ့်ငတ်သည်အစာကိုကြည့်၍နေပြီးတကယ်သူစစ်ဘိုလ်ကြီးသည်ကျွန်ုပ်အားကြည့်ရှုလျက်ရှိ၏အာနာရှိသူများ၏စကားကိုညင်းပယ်သူများစစ်တပ်မှမြေများလောက်ပျောက်ကွယ်သွားလေပြီနီကျွန်ုပ်တွင်သာသာကြီးကြီးလက်ခံရမှတပါအခြားအကြောင်းမရှိကြကောင်းပါပြီကော်ပိုရယ်အလုတ်က6လပဲမဟုတ်လားခမအပြောင်းလဲရတာပေါ့ခမကောင်းပါလေသဘောကျလိုက်လေဗျာဒီလိုမှပေါ့ဒါကြောင့်ကျုပ်လူကိုကျုပ်အကဲခံမမားဘူးလို့ထင်သားပဲဂိုင်းခမလက်ပုံစံကိုယူရမယ်ဓာတ်ပုံရိုက်ရမယ်အမြင်နဲ့နေရက်ကပ်ပြားလုပ်ရမယ်အဲ့ဒီကပ်ပြားဟာခမလက်နဲ့ပဲတကယ်အရေးအကြောင်းရှိတဲ့အခါတကယ်အသုံးကျတဲ့ကပ်ပြားပေါ့ခမအသက်နဲ့လဲပြီးစောင့်ရှောက်ပြီးတော့ရိုးရိုးသေးသေးလဲစောင့်ရှောက်ရမယ်နော်အလွဲသုံးစားလဲမလုပ်ရဘူးဒါပေမဲ့တကယ်အရေးပေါ်တဲ့အခါကျမှသုံးရမယ်ဆိုတာနားလည်ထားရမယ်။ကောင်းပါပြီကော်ပိုရယ်။နိုင်ဝတ်အတွင်း၌ပင်ကျွန်ုပ်မှကျန်းသစ္စာကျင်းဆိုပြီးတရှိုအတင်းဝင်တယောက်အဖြစ်သို့ရောက်ခဲ့လေ၏။စစ်ဘိုဒူဘလင်နှင့်အတူအိမ်ခန်းသို့ပြန်လာသောအခါကျွန်ုပ်လည်းမြည်သူမြည်ပုံမိမိအိမ်တွင်ဖြစ်ပျက်မည်။တရှိုအတင်းကြီး၏မြည်သည့်အလုပ်ကိစ္စမျိုးကိုဆောင်ရွက်ရမည်။စသဖြင့်စင်စားတွေ့တော်ရင်လိုက်ပါလာမည်၏။သို့တော်မြည်သည့်ဤနှင့်မဆိုကျွန်ုပ်၏အခြေအနေမှာတာမန်စစ်သားတယောက်အဖြစ်ထက်တို့တက်၍ကလာခဲ့ကြပြီ။အိတ်ခမ်းသို့ပြန်ရောက်သောအခါကျွန်ုပ်တို့အရက်များတည်သည်များလက်ဆက်သောအသားခင်များဖြင့်လွန်ခဲ့သော2လ3လအတွင်းမှစ၍အိမ်မက်ပင်ထည့်၍မမက်ခဲ့ဖူးသည့်နနက်စာအစဉ်သင့်ပြင်ထားသည့်ကိုတွေ့ရသဖြင့်ကျွန်ုပ်တို့လည်းငြိမ်ချက်စွာစားကြရ၏။ဤသို့ဖြင့်ကျွန်ုပ်မှအဆအဆအရာရာတွင်ပြောင်းလဲသွားသည်ကိုတွေ့ရ၏။သို့နှင့်ကျွန်ုပ်မှရှေ့၌မြေကဲ့သို့ပင်တွေ့ကြုံရသည်ဖြစ်စေအခိုက်အတန့်အဖြစ်ငါသည်ကံကောင်းလေစွာဟုစိတ်ထဲတွင်အောင်းမိမိ၏။ဒီဟာခမ ्या အိမ်ပဲမစ္စတာဘာရင်တန်အလုတ်ဝတ်တရားနဲ့မသွားရသမျှမနှက်စာရောညစာရောဒီမှာပဲခမ ्या ကျုံနဲ့အတူစားရမယ်ခမ ्या ပထမလှုပ်ရမယ့်အလုတ်ကတော့တိတ်ပြီးမလွယ်လာဘူးဒါဟာခမ ्या ကိုပထမဆန်းလိုက်တာပဲမိမရိဘာရိနဲ့တော့အတော်လေးဖြောင့်ရမဟုတ်လားလှုပ်ရမယ့်အလုတ်ကမော်တာကဖီးမှာရှိနေတယ်မော်တာကဖီးမှာဟုတ်လားကော့ပိုရယ်ဟုတ်တယ်မီတူးကိုပြောတာလားဟုတ်တယ်အစ်စ်ပဲဘာရင်တန်တခြားသူမဟုတ်ဘူးမီတူးပဲခမ ्या တို့သူ့ကိုကောင်းကောင်းသိမှာပေါ့သိတယ်မဟုတ်လားပြီးတော့ခမ ्या ကိုလည်းအတော်ကြနေတယ်ဆိုဗျဒီကောင်မှကျုပ်သိတာအတော်ကြပါပြီခမ ्या လောက်ဘဲတက်သားကမှမျက်နှာချူမပေးခဲ့ဘူးဆိုတာကျုပ်ဒိဋ္ဌတိတယ်ကျွန်ုပ်မှအံ့အားသင့်၍သွားမိပြန်၏ကော်ပိုရယ်ဒူဘလင်အားထိုဟိုတဲတွင်တစ်ချိန်တစ်ခါမှမမြင်ဘူးပါပဲလျက်မီတွန်းနဲ့ကျွန်ုပ်အယောတဝင်နေထိုင်ခဲ့သည်ကိုအကြမကြသိ၍နေခဲ့ခြင်းမှာအခြားတရှူများရှိတယ်ရာ၏ကျွန်ုပ်အားရခင်ကပင်စောင့်ကြည့်နေကြဟန်ရှိ၏ဤအကြောင်းများကိုစဉ်းစားကြည့်လိုက်သောအခါကျွန်ုပ်လည်းများစွာယွန်းရှာဆက်ဆုံမိ၏တက်သားတယောက်မှာအလုတ်ဝတရားအလတ်ချိန်၌ပင်ကောင်းစွာမလုံခြုံချေတို့ဖြစ်၍တရှုအသင်းကြီးသည်ကျွန်ုပ်တို့စစ်တပ်မှစစ်သားများ၏အသွားအလာကိုပင်အမှတ်တမဲ့ချောင်းမြောင်ကြည့်ရှုနေဟန်ရှိ၏ကော်ပိုရယ်ဒူဘလင်သည်နှစ်နှစ်ခြိုက်ခြိုက်ရေမောလိုက်ပြန်လေသည်ဒီလိုဘာရင်တန်ရဲ့တရှုအဖွဲ့ချုပ်ဆိုတာကိုယ့်အဖွဲ့ကခန့်ထားတဲ့တရှုတွေပေါ်မှာထက်ပြီးထောက်လန်းစုံစမ်းရတာထုံးစံပဲမီတူးကိုပြောတာလားခမဟုတ်တယ်သူပဲဒီကောင်မှလောက်ပုံကိုင်းမို့အကဲခက်ရတာကျုပ်သိတဲ့ဘောမကြဘူးအတော်တော့တော်တဲ့တငယ်မတယောက်ပဲဒါပေမဲ့မကြခင်ပဲသူ့ကိုတဲပြီးအကဲမရလာဘူးမိမကခြေကိုနှစ်ဖက်လှမ်းနေတယ်ဘာကိုမတင်ငါလို့လဲခမရအာရတ်တွေတနက်ခိုးထုတ်နေတဲ့အလုပ်ကိုကျုပ်တို့ကတားရမယ်မဟုတ်လား
Mengeli dia aje, ado kaya ni lalu tu kubek kamyah. Kau jauh biola nato, senja ni bu malu bu. Kamyah lalu yang me lalu muka, senja yang me lalu mahu bu. Sangya yang me lalu, midu ha, balu ni de sura, adi jah lalu ha, kamyah lalu be. Tu ne jauh mida be. Di lo, kamyah aje ni aja balik me. Mujiz aje le masuk ye ne, kamyah lalu dalam bi me. Tapi me, gua muiyah le pisi lalu, madu ya bi bu bobya. Di lo, aje mule malu zin ne. แต่ในนี้มันเอาไปไหนบีมีดูกูนี่จะไหนเดาเราเนี่ยไหมนี่จะเอาเราเดี๋ยวส่วนยังขมยานาเลยอยู่ปอบยาขมยาตาบอสิเจ้าตัวแต่เทกาลูเรือเลยขมยาย้อนไหนเดี๋ยวย้อนไปสิแต่กูบาดเจ็บลูมาลาเดเลยดริ้งเดียวกูบาดเจ็บลูมาลาเดเลยไม่ยังขมยานามีฮะฮอร์รี่เสียงเสียงเดียวเจ้าเนี่ยบีกิสามสิบูทำไมแม่โนกูรอลูมาสิบยาเนาะมีดูเจ้าเนี่ยเป็ดเดือดตุยอาส่วนตุมีบ้ามิวยูอาศัยหน่วยเจ้าบาดีเลย เนเน่ยังไม่ตีบ่าวขมยาตัวเราโชคทวินเนเน่เรารู้เราเทมีมาบ่โอเคจันนอร์ดีจะได้เอาไม่ได้ไปทีมเองเลยก็เป็นเลยแกจีมิวรีมาตัวใหญ่เลยยูยูกับยามพบบูบยาตัวเมียก็อารัตตามอร์ฮารุยจีมูที่เอาเยตมีตัวพี่ก็เป็นเด็กเสบูที่เอาไปเป็นเด็กไหนเงี้ยเจสุดที่สารกูตัวสาวชาวพูดยาสีได้บ่ทำไมไม่มาจ้างเองเลยก็สับบีตัวบ่มาเนเน่ชนะมาเก็บเสียละเลยอเมริกาจะบ้าบีอเมริกาโร จุดนี้เด็กกันนายใจบ่อยมามาจากเด็กกันอาเบจ้าตัวเฉลยเอริกเรียกก็ทราบยิ่งสูบาร์โอ้โหเดียร์ดีอะไรเทน่าเบดีโร่ขมยาลูกยามเอลูกะมีดูฮะอแมนเซนเซ่บาลูนี่เรศุระตีอังลูกผู้เบตูเน่โร่จอร์โรยินี่เย่หมาละยินี่บาร์เลยอจอบยินี่เย่ละโอเคอจอบกูยินี่บาร์เลยถ้าพี่ดีลูกลูกไปโยตูกูยงจียาวตูลูกไปทำยากูขมยากะกูยี่เบย์ขมยาบ่ตูยงจีลามเอ็มหัวละ จันโอ้ดีอู่กางกูยังไหลไปเนาะท่าเธอจันโอ้ตั้งยังจีมาเก่งกว่าขมยาชกเทียยังหนีเลยบ้าพี่รู้เลยขมยาท่าเธออยากชิวขมยาลูทว่าข้าจันโอ้เลยมาเก่งยังจางกูเส้นสามีมาเก่งดีแต่ชัวร์ลูกกูเลยมีดีนี่เนี่ยมีดับบอดูมีดูมหัวเชจันโอ้ทับเป็นกาวมาได้ท่าอยากชิวขู่กันเบียวสูเจมากอบูเรดูเบลนตัวสองดีกูมาบ้าเจมเป็นเพื่อนยาอีอีดูสูเลยมาเก่งมามีเกิดดูเพื่อเบลนมีนี่ ยันในวันยี่สิบเจ็ดวันจันทร์ที่มีดูอีพี่เอาไว้สายองค์ลีดูชาวลาลีจันทร์ที่สบายกันเลยอันนี้สิก็เลยทายมาจนทายไล่ยาไม่ดูที่ยามยากุเงียบนี่ยามาจันทร์อ่ะพี่องค์ยืนเล็บยาไล่ไม่มาชอบไม่มาลากันเลยเนี่ยยอดเว้ยพัลเลอร์เก่งก็สายยาจิงก้าสิบเอ็ดเชิงเว้ยกลางไล่เว้ยสิตามยาจ้ะในแบบมีพี่จ๋อยตัวที่จันทร์อ่ะยองจีชายตัวรอจันทร์มาเลี้ยวว่าสว่าท้าวแลนส่งเงินยาไปรอมี มีมิชชั่นดูที่เอาอ่ะอดีตมาเบเบ่แต่พ่อมาเนี่ยยุ่ยท้าวแลนส่งเงินมาลองสอบไปเสียส่วนยุ่งชาวเวกันตัวอัลลูพี่จูบเลนดีจันโอ้เล็บปงสังกูจูบีน่าเพื่อนที่งานวิ่งเนี่ยไปไล่ที่เพื่อนจันโอ้มาพ่อบอกดีดีต้องสวยนายเลยพี่จันโอ้ตาทวงวิ่งเนี่ยกูยุ่ยเลยอยากลุจังทับยี่เก็บบ้ามูจันโอ้ยบอกว่าดีเลยแต่มีอุตส่าห์พงเพื่อตัวไปรอมีอเมริกาเพียงสุดโต้จะคู่ค่ะจันโอ้มาตามันแต่ด่าเดียวเกิดดูเป็นรุ่นเล็กเชื่อมชี
လည်း6လများအမှုထမ်းရပေုံမြည်အထက်ပါเจ้าများသည်ကျွန်ုပ်၏အုံနောက်တွင်သို့တဖြည်းဖြည်းဝင်ရောက်လာပြီးလျက်ကျွန်ုပ်လည်းစိတ်ကူးဖြင့်တွေ့ဝေကဇပွဲကိုဆက်၍ကြည့်ရှုနေမိ၏တို့ရှိစဉ်အယောင်တင်၍ထားသောဇပွဲမျက်နှာပေါ်သို့ဒေးသွယ်သောလက်တစ်ဖက်ကျရောက်၍လာလေ၏လက်ကလေးများမှာအချိုးစစ်ကျ၍ပြည့်တင်းပြီးလျင်နူးညံ့ပျော်ပြောင်းတော်လဲအချို့နေရာတွင်နေလောင်လျက်လက်တန်းပေါ်၌လဲကြောက်စိမ့်လက်စွပ်တကွင်းကိုမြင်ရ၏ကျွန်ုပ်လည်းတဖြည်းဖြည်းမော်၍ကြည့်လိုက်ရာပြားရည်ရောင်ရှိသည့်လက်မောင်းသားများမှတစ်ဆင့်ဝိုင်းဝန်းသောပခုံးများကို၎င်းပြည့်ရှင်းသောလေတိုင်းနှင့်တောင်ပူစာများပေါ်မှာအိဆက်မိုးမောက်သောရင်သားကို၎င်းတဖြည်းဖြည်းမြင်ရတော်၏မိတို့၏မျက်နှာမှာဝိုင်းလျက်တစ်ဖက်သားအားစိတ်သက်ကြွစေလောက်သည့်မျက်နှာထားမျိုးလည်းရှိ၏ပြင်းထန်မူရပါသောမျက်နာပေါ်တွင်ဂတိပါအနက်ကဲ့သို့မဲမောင်နှက်ကျုပ်သောအာရက်မျက်လုံးမျိုးရှိ၏ကျွန်ုပ်၏ခက်တင်းတင်းမျက်နာကိုမြင်လိုက်သောအခါနေရဲသောသူ၏နှာခမ်းကလေးများသည်ရှေ့သို့ထွက်လာသကဲ့သို့ထင်မှတ်ရ၏သို့တော့တောက်ပသောသူ၏မျက်လုံးကြီးများတွင်ဖြူလျော်တန်းနေသည်ကို၎င်းတက်ကြွသောရေအုံများကြားတွင်အချစ်နှင့်ပျော်ရွှင်ခြင်းလှိုင်း၏များကို၎င်းတွေ့မြင်ရ၏မိသူသည်ဥကောင်းကိုငုပ်လိုက်ရာကျွန်ုပ်နှင့်မျက်နာချင်းထိလူမသက်ရှိ၏ရေအုံလွှမ်းတစားနှင့်ဆံခွေကလေးများထွက်သောရေမွေးနှံလည်းကျွန်ုပ်ဤနာဝသူတည်တင်းတင်းရောက်ရှိကြိုင်လာ၍လာတော်၏။ဘာလဲကလေးရဲ့ဘာဖြစ်လို့လဲဘာဖြစ်လို့စိတ်ညစ်နေရတာလဲစစ်တက်ကိုညင်းငွေပြီလား။မောင်မီတူးကိုစိတ်ညစ်အောင်မလုပ်ပါနဲ့ကွယ်။မီတူးသည်ကလေးကဲ့သို့ကျွန်ုပ်အားကနွယ်ကလေးရပြောလျာ
ကျွန်တော်လည်းသူမ၏မပွင့်သပွင့်အမူအရာကိုတခါတည်းရေ၍ပြစ်လိုက်၏ထို့နောက်သူမ၏နူးညံ့သောလက်နှစ်ဖက်ကိုဆွဲကာအလိုက်တင်ပါလာသောသူမ၏ကိုယ်ကလေးကိုအုံးဆန်ဖြင့်ပြုတ်လုသောခုံမော်သို့ဆွဲယူလိုက်လေ၏မိသူကမြေသည့်အလုတ်ကိုပင်လုံနေစေကာမူကျွန်ုပ်အားနှစ်သက်၏သူအားကလေးကဲ့သို့ယူယူရရချော့မော့ပိုက်ထွေးစေလို၏တို့ဖြစ်ရကားဤမြလောက်ချက်စပွဲကောင်းလာသောမိန်းကလေးတယောက်မှာတရှုမဖြစ်နိုင်ပါမည်လောဟုအောင်းမေးမိ၏မိသူကအသွားနှစ်ဖက်ရှိသောဓာကဲ့သို့နှစ်ဖက်စလုံး၏အကျိုးကိုဆောင်ရွက်နေခြင်းမှာယုံကြည်ရမည်ခဲရင်လာ၏ခဝဲဝဲရှိဇပွဲများမှာအာရတ်လူမျိုးကတော်၎င်းကျွန်ုပ်တို့နေကြားတတ်မှတက်သားတဦးတော်၎င်းမုံမိုင်းသောပျော်ဝဲယုံ၏အငွေ့အက်များချာမှကျွန်ုပ်အားကြည်ပြီးလျင်အချို့ပြုံးသွား၏အချို့လည်းမျက်စောင်းထိုး၍သွားကြ၏မိန်းကလေး၏ရာဇဝင်မှာကျွန်ုပ်ကြားသိရသမျှအောက်ပါအတိုင်းဖြစ်၏သူ၏မိခင်အာရက်လူမျိုးသည်ဤပျော်ဝဲယုံကလေးကိုဖွင့်စဉ်ကမိတူးမှာကလေးအရွယ်လူမမယ်များသာရှိသေး၏တဖြည်းဖြည်းအရွယ်ရောက်လာရာနိုင်ငံသားများနှင့်လွတ်လပ်စွာရောတော်နေထိုင်ခွင့်ရခဲ့၏ထို့အတွင်းတချိန်ကဗြိတိရှ်တပ်သားတစုနှင့်အတော်ပင်ရင်းရင်းနှီးနှီးဆက်ဆံခဲ့၏အင်္ဂလိပ်လူမျိုးများကသူ့အားအင်္ဂလိပ်စကားကိုနှုတ်တိုက်သင်ပေ၏သို့တော့သူတို့စပွဲသို့လာ၍အရက်တောက်ခွင့်ကမြည်သည့်အခါမျှမပေးချေထိုအခါကသူသည်ကလေးစိတ်မကုံတကုံအပြိုပေါ်ဝင်စားမျှသာရှိသည်သဖြင့်သူတို့နှင့်ရုံတော်၍အရက်မတောက်ရသည်ကိုစိတ်ကောက်ပြီးနောက်မျက်လုံးနှက်ကြီးများတွင်ဒေါသရောင်တန်းကကျမလဲတောက်မယ်ကျမလဲတောက်မယ်ဟု၍အင်္ဂလိပ်ဘာသာဖြင့် Me too Me too ဟုဟစ်အော်လေးရှိ၏ဤသို့စစ်သားများအားအင်္ဂလိပ်ဘာသာဖြင့်မပီကလာပီကလာပြောလို့ရှိသည်ကိုအကြောင်းပြုပြီးလျင်သူအားမီဒူးဟုအမည်ပေးခဲ့ရခြင်းဖြစ်လေသည်မီဒူးသည်ကျွန်ုပ်နှင့်အတူအရက်များကိုတောက်လျက်ရှိရာမှကျွန်ုပ်ဘက်သို့တဖြည်းဖြည်းတိုး၍လာလေ၏အမှန်အဖျင်းဆိုသောသူသည်ကလေးငယ်ပမာချော့မော့ယူရခြင်းကိုခံလို၏ကျွန်ုပ်ကစစ်တပ်တွင်ခေါင်းစွာမပြောပိုက်တော့သဖြင့်တိတ်တဆိတ်ထွက်ပြေးလိုကြောင်းပြောပြရာစကားကိုစားလိုက်သည်နှင့်တပြိုင်နက်မီဒူးသည်ကျွန်ုပ်အားစူးစူးဝါးဝါးကြည့်၏သူစိတ်ထဲတွင်မဝေခွဲနိုင်တဲ့ကဲ့သို့သောအမူအရာမျိုးရှိနေဟန်တူ၏ကျွန်ုပ်မှာဟန်မပြက်ရှိနေရာကျွန်ုပ်မှာဟန်မပြက်ရှိနေရာကျွန်ုပ်ဤဇက်ကိုနိုင်နှင်းစွာကလျက်ရှိတော်၏ကျွန်ုပ်ပြောလိုက်သောစကားမှာဟန်ဆောင်၍ပြောလိုက်ရညာတော်လဲအကယ်ပင်ဖြစ်စေတဲ့ကဲ့သို့ဆန္ဒရှိ၏မိတူ၏မျက်နှာထားမှာရခင်ကထက်နူးညံ့ပြောပြောင်းလာလျက်မဲနက်သောမျက်လုံးနှင့်မျက်တောင်ကော့ကြီးများပေါ်တွင်အချစ်၏အရေးအယောင်များတန်းလျက်ရှိသည်ကိုတွေ့ရ၏ထိုအခိုက်သူ၏နူးညံ့သောလက်ကလေးတစ်ဖက်သည်ကျွန်ုပ်၏လက်အတွင်းသို့တိတ်တဆိတ်ခိုးဝင်၍လာတော့၏ဒါဖြင့်မိတူးကိုထားခဲ့ရမှာပေါ့နော်အင်းတနေ့နေ့ကျရင်ထားခဲ့ရမှာပဲဘာဖြစ်လို့လဲဟင်ဘာဖြစ်လို့ရမှာလဲမောင်ဟာတနေ့နေ့မှာတခြားစစ်တပ်ရောက်ချင်ရောက်သွားမှာပေါ့စင်ညစ်မနေစမ်းပါနဲ့မောင်ရဲ့ဒီညပျော်ပျော်နေစမ်းပါမိတူးလေမောင်ကိုအများကြီးပြောစရာတွေရှိတယ်ဒီစကားတွေကိုမီတူးပြောမယ်မောင်မီတူးအခန်းကိုလာခဲ့ဟုတ်လားဟိုကြတော့ပြောမယ်နော်ကျွန်ုပ်ဒီဥကောင်းကိုညှိလိုက်ဤတို့နဲ့မီတူးဒီကျွန်ုပ်အနီးမှထွက်ခွာသွားပြီလေသူမရှိခိုက်တခါတရံဆိုင်ကိုကြည့်ရှုရတော့အာရက်တယောက်အားအမိန်ပေးလျက်ရှိလေဤထို့နောက်တခဏမျှကြာလျင်ကျွန်ုပ်လဲဆိုင်ထဲမှထွက်ခဲ့လေရာထွက်ခါနီးတွင်အချို့အသည့်အကျွမ်းများအားအကယ်ပင်ကျွန်ုပ်ပြန်သွားပြီဟုအထင်ရောက်စေရန်စကားတစ်ခွန်းနှစ်ခွန်းစီများဟန်ဆောင်၍နှုတ်ဆက်စကားပြောခဲ့သည်ဟိုတယ်ပြန်ပဲရောက်တော့ခါကျွန်ုပ်လဲစစ်တန်းလျားရှိရာဘက်သို့အတော်ဝေးဝေးလျှောက်လာခဲ့ပြီးနောက်မှောင်သောလမ်းခွေတစ်ခုသို့ရောက်တော့ခါပြန်၍ကြွေလာခဲ့လေ၏ထို့နောက်မီးရောင်မရှိသောနောက်ဖေးဝင်းခြံကိုဖြတ်ကာတရုတ်ကတ်တက်ထားသောတံခါးပေါက်ရှိရာသို့တဖြည်းဖြည်းဆန်း၍လာခဲ့ပြီးလျက်တံခါးကိုညင်သာစွာခောက်လေသည်မကြာမီတံခါးပွင့်သွားပြီးနောက်ကျွန်ုပ်လဲအတွင်းဘက်သို့တလန်းချင်းဆန်း၍ဝင်ခဲ့ရာကျွန်ုပ်လက်ပေါ်သို့နူးညံ့သောလက်တစုံသည်အုပ်၍စုပ်ကင်လိုက်၏ထိုခဏ၌တင်းပြန်သောရန်နံတစ်ခုသည်ကျွန်ုပ်၏နှာခေါင်းထဲသို့တိုးဝင်လာပြီးလျှင်ခါအုပ်အုပ်ရေတံကလေးတစ်ခုကိုလည်းကျွန်ုပ်နားနားမှကပ်၍ကြားလိုက်ရ၏ထို့နောက်ကျွန်ုပ်သည်သူ၏အိတ်ခမ်းရှိရာသို့လိုက်ပါသွားရလေသည်တိုင်းရင်ပြည့်စီဖြင့်ထွန်းညှိထားသောမိအိမ်တစ်လုံးသည်အမိုးမှဆွဲလျက်ခင်းထားသောကော်စောများပေါ်တွင်ထူးဆန်းသောအရေးများကိုပေါ်ထွက်စေ၏အတွင်း၌ဆင်ပြင်းထားပုံမှာလွန်စွာပင်အရှိတိုင်းဆန်လာသဖြင့်အခန်းမှကျင်းမြောင်းတော်လဲသာယာပြောင်းမွေ့ဝဲကောင်းလာ၏မီတူးသည်ကျွန်ုပ်ခြေရင်းတွင်ကော်စောပုံတစ်ခုပေါ်၌ထိုင်လေ၏ဤတို့ထိုင်လျင်ပင်ကျွန်ုပ်ကျေနပ်လေပြီအဘယ်ကြောင့်ဆိုသောသူ၏မျက်လုံးများကိုကျွန်ုပ်နီးနီးကပ်ကပ်မကြည့်လိုတော့ပေယခုချိန်၌ကကျွန်ုပ်မှာအချစ်ကိုစံမြုံပြန်ရန်အချိန်မဟုတ်တွေးဝေမိမော၍နေရန်အချိန်မဟုတ်ကျွန်ုပ်၏ဝတ္တရားကိုစတင်ဆောင်ရွက်ရမည်အချိန်ပေသည်မီတူးသည်သူပြောမည်ဆိုသည့်အတိုင်းသူ့အကြံစီအားလုံးကိုကျွန်ုပ်အားဖွင့်၍ပြောတော်၏
သူသည်အစီအစဉ်များကိုလိမ္မာပါနက်စွာပြုလုပ်ထား၏အကယ်၍ကျွန်ုပ်သည်အမှန်ပင်စစ်တပ်ကိုညီငွေကအဘယ်ကြောင့်စစ်တပ်၏အလုပ်ဝတ္တရားကိုဆက်လက်ဆောင်ရွက်နေရသနည်းအဘယ်ကြောင့်သူနှင့်အတူသူ၏ဌာနဖြစ်သောတောင်ပေါ်သားအာရက်လူမျိုးများရှိရာတောင်ပေါ်သို့မသွားဘဲနေရမည်နည်းကျွန်ုပ်မှာအသက်လဲငယ်ပြန်ကျန်းမာတန်ဆွမ်းသူလည်းဖြစ်ပြန်စစ်တပ်ကိုလည်းကောင်းစွာတက်ကြွပြန်ဖြစ်ရကသူနှင့်သာပေါင်းရမည်ဆိုကအာရံများဘက်တွင်အခွင့်အရေးကောင်းများစွာကိုကျွန်ုပ်ရမည်မဟုတ်ပါလောသူတစ်ပါးလက်အောက်တွင်စစ်တပ်တွင်အမှုထမ်းနေခြင်းထက်များစွာကုန်သောအာရက်တို့ပေါ်အကြီးကဲလုကကျွန်ုပ်ကိုယ်ပိုင်စစ်တပ်များကိုခေါင်းဆောင်ရမည်မဟုတ်ပါလောစစ်တပ်မှထွက်ပြေးသူအနက်အချို့သည်တောင်များပေါ်သို့သွားရောက်၍အာရံများနှင့်ပူးပေါင်းလျက်ရှိရာအဘယ်ကြောင့်ကျွန်ုပ်မသွားနိုင်ရှိရမည်နည်းသူတို့သည်တိုက်ခိုက်ရန်အသင့်ရှိနေကြ၏သူတို့သည်ပြင်သစ်တို့အားပင်လယ်တွင်သို့မောင်းချရန်အသင့်ပြင်နေကြသည်မဟုတ်ပါလောမိတူ၏စကားများကိုကျွန်ုပ်သည်လေးလေးနက်နက်စဉ်းစားလျက်ရှိပြီးနောက်ကျွန်ုပ်အသံကိုမတုံစေပဲ။ဒါဖြင့်မိတူဘယ်တော့သွားမလဲ။မိတူသည်ကျွန်ုပ်၏လက်ကိုခက်ဖြစ်ဖြစ်ဆုပ်ကိုင်လိုက်ကြောင်းကျွန်ုပ်သတိပြုလိုက်မိ၏။နှညလိုသေးတယ်မောင်။နှက်ဖြန်ညမဟုတ်ဘူး။နှက်ဖြန်ညပြီးတော့နောက်ညစဖေးရွာကလေးဟိုဘက်သုံးမိုင်ဝေးတဲ့နေရာကြောက်တောင်မြင့်မြင့်ကြီးရဲ့ကမ်းခြေကိုတနက်အပြစ်တင်လာတဲ့ရွက်သင်းမောတစ်စင်းဆိုက်လာလိမ့်မယ်။မောင်နဲ့ကျမကြည့်ဖို့သွားမယ်နော်။ပြီးတော့တဲခန္ဓာရကြီးဖြတ်ပြီးကျမကိုမွေးတဲ့နေရာကျမတို့လူတွေရှိတဲ့အရက်ကိုသွားကြတာပေါ့နော်မောင်ကော်ပိုရေတူပလေးဤသတင်းစကားများကမှန်လာ၏မိသူကခြေနှစ်ဖက်လမ်းရွေနေသူဖြစ်ကြောင်းသိရတော့၏ထို့နောက်ကျွန်ုပ်လည်းမိသူအားအလိုက်တင်ချောက်မော့ပြောဆိုခဲ့ပြီးလျင်ကျွန်ုပ်နေရာဆေးရုံဝင်းသို့ပြန်လေ၏ကော်ပိုရေတူပလင်းအားအစီရင်မခံပြီးစဉ်းစားရန်ကျွန်ုပ်၌အချိန်များစွာရှိသေး၏မိသူ၏အကြံကိုကျွန်ုပ်လက်ခံရမည်လောအလောက်ကလွယ်ကူလှ၏ယခုနေ့မှနှစ်ရက်မြောက်သောညတွင်မိတူးနှင့်အတူပင်လယ်ကမ်းခြေသို့လိုက်သွားပြီးလျင်စဖေးရွာကလေး၌တနတ်များခိုးထုတ်သည်ကိုကြည့်ရှုရမည်။ထို့နောက်သူနှင့်အတူဒဲကန္တရာအတွင်းရှိသူတို့လူမျိုးများနေထိုင်ရာသွားကြပြီးလျင်သူတို့အပေါ်တွင်အကြီးအကဲပြုလုပ်ကာမိတူးနှင့်အတူအေးချမ်းပျော်ရွှင်စွာနေရမည်။ထို့နောက်မိကဲ့သို့ဖြစ်မည်နီ။အာရက်လူမျိုးများကဲ့သို့ကျွန်ုပ်ကိုယ်တိုင်စွန့်စားရသောအလုပ်ပေါင်းများများစွာတို့ကိုလုပ်ရမည်။ကျွန်ုပ်ကအရှိတိုင်း၏လျှို့ဝှက်နည်းနည်းချင်းကိုကြိုက်နှစ်သက်သူမဟုတ်ပါလော။အချို့ဥရောပဒေသများပင် rich core ထိုအာရက်လူမျိုးများဘက်သို့ဝင်ရောက်သွားကြသည်ဆိုခြင်းကအမှန်ပင်ဖြစ်တော်၏။ဥရောပဒေသများထဲမှအာရက်ဘက်သို့ဝင်ကာအာရက်လုံနေသူများရှိ၏။အာရက်လူမျိုးတို့ဝတ်သောအင်းကြီးအဖြူကြီးကိုဝတ်ကာရွှေဖြစ်ရက်လုံသောပိုးသားဥရစ်ခေါင်းပေါင်းကြီးကိုပေါင်းလျက်တကောက်ချက်၍ထားသောခပတ်ပတ်ထားသည့်ကျွန်ုပ်၏တံတန်းကိုစိတ်ထဲတွင်တွေး၍မြင်မိ၏။၎င်းဝတ်စားများကတစ်မျိုးတစ်ပုံကြည့်ရှု၍ကောင်းသည်ဟုထင်မိ၏။ထိုသူများပေါ်တွင်အကြီးအကဲဖြစ်ုံများမကမိတူးနှင့်လည်းပျော်ပျော်ပါပါခံစား၍နေရပေုံမည်။အင်းများလောက်ကျွန်ုပ်၏စိတ်ဓာတ်အားစွဲငင်၍နေမှုများကိုကြံ့ကြံ့ခိုင်ခိုင်ကျွန်ုပ်တားရှိစွာခံနိုင်ပါမည်လော။သို့မဟုတ်ကဟုတ်မှန်သည့်အတိုင်းကျွန်ုပ်အဖြစ်ပျက်ကိုကော်ပိုရေတူပလင်ထံသို့ပို့ပြီးလျေ။နောက်ထပ်သူ့အမိန့်ကိုနာခံရန်သာရှိတော်၏။သို့ဖြစ်၍ဤအခက်ခဲနှစ်ခုကိုကျွန်ုပ်ရွေးချယ်ရပေမည်။ကျွန်ုပ်ကတချို့တယောက်ကိုသွား၍ဖမ်းရမည်တချို့တယောက်ပေသည်။ထို့ပြင်ကျွန်ုပ်၏အသွားအလာအနေထိုင်များကိုလည်းစောင့်ကြည့်နေဟန်တူ၏ထိုနေ့ညနေခင်းကကျွန်ုပ်မြည်သည့်နေရာသို့သွားသည်မြည်သို့ပြုတ်လုသည်စသည်တို့ကိုဒူပလင်တည်ကောင်းတည်ပေလိမ့်မည်မိသူကတနာစရာကောင်းသောတတ္တဝါမှကလေးပင်သည်သို့နှင့်မြည်သို့ပင်ဖြစ်စေမိသူပေါ်တွင်ဘာအန္တရာယ်တစ်စုံတစ်ရာမျှမကြောက်စေရန်ကျွန်ုပ်စိတ်ကိုတန်ဋိဌံချလိုက်၏သို့တော်တချို့အလုပ်ကိုမူကားကျွန်ုပ်မှဆက်လက်၍စောင့်ရွက်နေရပေုံမည်ကျွန်ုပ်၏ခန်းသို့ပြန်ရောက်သောအခါဇပွဲပေါ်တွင်အသားသောမုံများနှင့်ဝိုင်ရံများအသက်ရှိနေသည်ကိုတွေ့ရ၏။တရှိုးဘ ഹു ဌာနချုပ်ကြီးက၎င်း၏တရှိုးကိုစလင်များပေါ်တွင်အဲ့ဝတ်ကြေပေါ်လှပါပေ၏။ဒူပလင်ကိုကမြည်သည့်နေရာတွင်မျှမတွေ့မမြင်ရချေ။ထို့နောက်ကျွန်ုပ်လည်းအိယာသို့ဝင်ခဲ့ရာကျွန်ုပ်၏အုံနောက်များမှအတွင်းနှက်ခြင်းဖြင့်ဇူပွက်လျက်ရှိနေသဖြင့်ကောင်းစွာအိပ်မပျော်ပဲရှိနေ၏။မေကနေပျော်သွားသည့်ချိန်၌လည်းကြောင်းမတ်ဖွယ်ကောင်းသောအိမ်မက်အမျိုးမျိုးကိုမှတ်၍နေတော်၏။သူနှင့်နနက်မိုးလင်း၍လာရာထိုချိန်ထိကျွန်ုပ်မှမိသူအကြံစီနောက်သို့လိုက်ရမည်မလိုက်ရမည်ကိုယတိပြတ်မဆုံးဖြတ်ရသေးချေ။ဒူပလင်း၏အရေးကဲကိုလိုက်၍လုပ်တော်မည်ဟုအောင်းမိမိ၏။ထိုချိန်ထိကျွန်ုပ်အားတစေတစောင်းစောင့်ကြည့်နေခြင်းမရှိဟုထင်သေး၏။သို့ဖြစ်ရကကျွန်ုပ်သည်မိသူနှင့်အတူဘေးကင်းရာသို့လွတ်မြောက်သွားနိုင်ပေမည်။ထိုချိန်၌အော်ဒလီတယောက်သည်နနက်စာယူလာ၍၎င်းနောက်မှဒူပလင်လိုက်ပါလာလေသည်ဒူပလင်ပြောလိုက်သောစကားများပင်လုံလောက်ပေပြီဘက်နဲ့လဲပါရင်တန်ခမားမင်းညကအတော်ပဲပြောခဲ့ပါတယ်လို့သတင်းကြတယ်ဟုတ်ပါတယ်ဒါဖြင့်သတင်းတွေရခဲ့တာပေါ့
ဟုတ်ကဲ့စူပါတော့ကောင်းပါပြီဗျာတိတ်ဝမ်းတာတာပဲကျွန်ုပ်စိတ်ထဲကမူအင်းဝမ်းတာနေနေအောင်ဟုကြုံဝါလိုက်မိသေး၏တို့နဲ့ကျွန်ုပ်မှကျွန်ုပ်လျှို့ဝှက်သောအချစ်အတွင်ရေးကိစ္စများမှတပါမိတူးနဲ့ပြောဆိုခဲ့သည့်များကိုပြောကြားရလေ၏ဒူပလင်သည်ကျွန်ုပ်ထံမှထိုသတင်းစကားများရရှိသောအခါအထူးကျေနပ်ဝမ်းမြောက်လျက်ရှိတော်၏ကျွန်ုပ်ကမူသူ့ကိုမွေကဲ့သို့မုန်းတီးလျက်ရှိ၏တိတ်ကောင်းတာပဲခမညာခမညာတိတ်တော်တာပဲခမညာဟာပြင်သစ်နိုင်ငံကြီးရဲ့တချို့တယောက်ပြီးသားပါပဲလေမိတူးတော့ခမညာကိုအဟုတ်ဆွဲနေပြီဗျို့သူကတော့ခမညာကိုတကယ်တစ္ဆာရှိတဲ့အင်္ဂလိပ်လူမျိုးတယောက်ရဲ့လို့ထင်နေရှာမှာပဲဒူပလင်သည်အထက်ပါစကားများကိုပြောပြီးနောက်ဟဟပပရေမောလိုက်၏ကျွန်ုပ်မှာသူ့အားဓာတ်နဲ့ထိုးသက်လိုသည့်စိတ်များပင်ဖြစ်ပေါ်လာတော့၏ထိုနေ့ညနေ၌ကျွန်ုပ်နှင့်ဒူပလင်တို့သည်အာရအဝတ်စားများကိုဝတ်၍ရုပ်ဖြောက်ကာစပေးရွာစီသို့မြင်းစည်း၍ထွက်ခဲ့ကြ၏ပင်လယ်တွင်သို့အတံငယ်တိုးထွက်လျက်ရှိသောကြောက်တောင်ဆုံးအောက်တွင်လေသင်းပေါ်များစိုက်ကပ်နိုင်သည့်နေရာကိုကောင်းစွာမှတ်သားခဲ့ကြ၏ဆူဖီမျိုးတို့အပြန်၌ဒူပလင်ကအလွန်ပင်ရှင်လျက်ရှိတော်၏အမှန်ပင်သူသည်ဂန်းချီသို့တန်တများချသောအာရတို့အားပုံးကွယ်တိုက်ခိုက်ရန်ပြင်သစ်တက်ကလေးတစ်သက်ကိုချထားပေလိမ့်မည်မိတူးကိုယ်ကဘလို့လုံးမှာလဲကျွန်ုပ်ဒီထုံမေးခွန်းကိုမမေးဘဲမနေနိုင်ကြီးနှုတ်မှအလိုလျောက်ကဲ့သို့ထွက်သွား၏ဒူပလင်၏မျက်နှာမှာညိုရွေသွားလေသည်ပြင်သစ်ပြည်ကိုတစ္ဆာဖောက်တဲ့လူတွေတော့တက်ပြစ်တာပဲကျွန်ုပ်၏စိတ်ထဲကမူမီတူအားပြစ်တတ်မြည်ကြီးစံမှာလွဲချော်စီရမည်ဟုအောင်းမိလိုက်မိ၏တို့နှင့်တ냐လွန်၍သွား၏နောက်တစ်နေ့တစ်နေ့လုံးလဲကျွန်ုပ်၏စိတ်မှာငရဲခံရသကဲ့သို့ဖြစ်ကာကြော်လွန်၍သွားပြန်၏ထုံည၌ကျွန်ုပ်ဒီစူစီမြို့အပြင်တွင်သူနှင့်ချင်းဆူထားသောနေရာ၌မိသူနှင့်တွေ့ဆုံလေ၏ထိုအချိန်ထိပင်ကျွန်ုပ်မှမသေးကြသေးပေကျွန်ုပ်၏စိတ်များမှဝေခွဲမရနိုင်အောင်ရှိနေသေး၏အာရတုဘက်မှအင်အားတောင့်တင်း၍ခုခံတိုက်ခိုက်ခဲ့သောမြေတိဘက်မှပါဝင်တိုက်ခိုက်မည်ကိုပင်မဆုံးဖြတ်ရသေးချေကျွန်ုပ်ကထူးဆန်းမှိုက်မဲလာသောတချို့တယောက်ပေသည်ထိုအချိန်၌ကျွန်ုပ်မှအာရတယောက်ကဲ့သို့ဝတ်စားစင်ရလျက်ရှိ၏ကျွန်ုပ်၏မုတ်စိတ်မှလည်းနှစ်ရက်သုံးရက်မြမရေရသဖြင့်ဘားပြန်တစ်ခုလုံးမဲလျက်ရှိလေရာနဂိုကပင်အသားနှဲငယ်ညိုသူဖြစ်သည့်အတိုင်းဗဂရီအာရအစစ်တယောက်ကဲ့သို့ရှိနေ၏မိတူးမှာသူ၏နောက်တွင်ညင်းစည်းသမား6ယောက်9ယောက်ခန့်ပါရှိ၏ကိုင်မောင်မြင်းမော်တဲကျုပ်တို့မြင်မြန်သွားကြမှဖြစ်မယ်တို့နှင့်ကျွန်ုပ်တို့သည်ညင်းများကိုကဆုံချကာမောင်းနှင်သွားကြလေ၏မိတူးကအလွန်မြင်းစည်းကျင်လေသောမိန်းမတယောက်ပေသည်တို့စီးသွားကြစဉ်ကျွန်ုပ်တို့သည်စကားတခွန်းများမပြောကြချေကျွန်ုပ်၏ရင်မှာလည်းညင်းခွာတံများနှင့်တူတုံလျက်ရှိတော်၏ကျွန်ုပ်မှာယူသွလူမတက်ရှိနေ၍ဒဲကန္နာယအတွင်းသို့မြည်သည့်အခါမျှပြန်မလာတော့ဘဲမြင်းကိုတခါတည်းဆိုင်းထွက်ပြေးလို၏ထူအကြောင်းများကိုကျွန်ုပ်ကပြောသောအခါမိတူးကနှုတ်ပေမဲ့မဖြစ်သေးဘူးမောင်ရဲ့သူတို့ကမောင်နဲ့ကျုပ်ကိုဒီလိုလုပ်ရင်သူတို့အလုတ်တခါတည်းပြတ်သွားမှာပေါ့ထုံညကလာမရှိသောညတညဖြစ်၍ကျွန်ုပ်တို့သည်မောင်နှဲတွင်မြင်းကွင်းများကိုရှေ့သို့ဆက်၍နှင်ကြလေ၏ကျွန်ုပ်၏စိတ်ထဲ၌ကလက်နက်ကင်ပြင်သစ်စစ်သားများသည်ကျွန်ုပ်တို့အားချောင်းမြောင်ကြည့်ရှုနေတဲ့ကဲ့သို့ကျွန်ုပ်တို့အားချောင်းမြောင်ကြည့်ရှုနေတဲ့ကဲ့သို့ထင်မိ၏အကယ်၍ရင်ဆိုင်တိုက်ပွဲဖြစ်ခဲ့သောပြင်သစ်နေကြတပ်သားများသည်ကျွန်ုပ်အားတနက်များခိုးသွင်းနေကြသည့်တိုင်းရင်းသားအရက်လူမျိုးတရားဟု၍မှတ်ယူမည်လုံးမပြောတတ်ပေသို့တော်ကော်ပိုရယ်ဒူပလင်သည်အမိန့်ပေးထားပြီးဖြစ်လိမ့်မည်မိတူးကိုလည်းအရှင်လက်ရဖမ်းဆီးရန်ဖြစ်၏မိတူးကို၎င်းသူနှင့်အတူလိုက်သည့်အဖော်ကို၎င်းမပြစ်ရန်မာထားအမိန်ပေးပြီးဖြစ်ပေလိမ့်မည်။နောက်ဆုံး၌ကျွန်ုပ်တို့သည်မြင်းများကိုဇက်တက်လိုက်ကြ၏။မမြင်ရသောအမောင်လူထဲမှဒဏ္ဍာများပေါ်ထွက်လာရာမိတူးသည်သူတို့အားလေတံဖြင့်ပြန်၍နှုတ်ဆက်လိုက်၏။ထို့နောက်ကျွန်ုပ်တို့သည်ရှေ့သို့သတိဖြင့်ဆက်လက်သွားကြရာစိတ်ကန်းစီသို့ဆင်းသောတောင်ကြားသို့ရောက်လာပြီးဖြစ်၍အောက်သို့တဖြည်းဖြည်းဆင်းခဲ့ကြလေ၏။ထိုနေရာသည်ကကြောက်တောင်ကြီးအောက်တွင်ရှိနေ၍လေသင်္ဘောများအတွက်လေခိုးလုံးရာစိတ်ကန်းကောင်းကလေးတစ်ခုဖြစ်လေသည်။မကြမီတပင်နိုင်သင်းမောင်းကလေးတစ်စင်းစိုက်ကက်လာပြီးနောက်တစ်စင်းပြီးတစ်စင်းလာတော့၏။မောင်ထဲမှကလအုပ်အတော်များများထွက်လာပြီးလျင်ကလအုပ်ပေါ်မှလူများသည်သင်းမောင်းပေါ်မှကုံများကိုယူ၍စီတန်းထားသောကလအုပ်များကြောကုန်းပေါ်သို့တင်ကြ၏။သုံးနာရီကြာမြထိုအလုပ်ကိုမောင်ထဲတွင်တစုံတရာအတန်မကြားဘဲပြုလုပ်ကြ၏။အမောင်တို့မှအလွန်ကြီးလျက်မြည်သည့်နေရာတွင်များလင်းသည့်ဆိုယုံများအလင်းရောင်ပင်မရချေ။ကျွန်ုပ်နှင့်မိတူးသည်မောင်ထဲ၌မြင်းများကိုနဘေးချင်းရှည်၍ရက်ထားကာသူတို့အလုတ်ကိုကြည့်ရှုလျက်ရှိ၏ကျွန်ုပ်မှာသူတို့လုတ်ကင်နေသည်ကိုအလွန်စိတ်ဝင်စားလျက်ရှိနေ၏လူပေါင်း150ခန့်ရှိ၍၎င်းတို့သည်မိမိတို့အလုတ်တာဝန်ကိုကိုစီကိုငှတိကြ၏ထိုအလုတ်ကြီးနောက်ကွယ်တွင်စီမံခန့်ခွဲသောညံရှင်တဦးဦးရှိပေမည်
ထိုသူများကတန်တန်များခိုးသွင်းခြင်းအလုပ်တွင်ဝါသနာရှင်ပြီးဖြစ်ဟန်တူ၏ထိုအလုပ်မှာယခုမှသာမဟုတ်ရှေးချိန်အတော်ကြာမှစ၍ရှိခဲ့၏ထိုအခါမှမိသူပြောသည့်စကားအတိုင်းရစ်ခေါ်အာရလူမျိုးတဲကန္နာယသားများသည်တနက်အမြောက်များလက်ဝယ်ရရှိပြီးနောက်ကြီးမားသောစစ်တပ်ကြီးနှင့်ပြင်သစ်တို့အားမောင်းထုတ်ရန်ကြံစည်နေသည့်ဆိုခြင်းကိုယုံကြည်မိတော်၏ထိုခဏ၌တဲကန္နာယမှခွေးအားတကောင်ဦးလိုက်တန်ကိုကြားရ
ားလိုက်ပြီ။ထိုခဏတွင်တောင်တန်းများပေါ်မှမဲနက်သောစစ်သားတရံများလည်းရေကြီးထဲမှခွဲထွက်လာသည့်အလားရုတ်တရက်ပေါ်ထွက်လာပြီးနောက်အာရတ်တို့ရှိရာသို့တရံချံပြေးလာကြကုန်၏။စက္ကန့်အနည်းငယ်တွင်၌ပင်သူတို့သည်အာရတ်များကိုဝိုင်းရံလျက်ရှိကြလိမ့်ပြီ။နေရအမြောက်များ၌မော်ဇာခေါ်တနက်ကလေးများမှတပြောင်းပြောင်းပေါ်ထွက်လာသောမီးပွင့်များကိုမြင်ရ၏။ဘာသာမျိုးမျိုးဖြင့်အော်ဟစ်တန်စဲဆူချင်းပေါင်းတန်များပေါ်ထွက်လာ၏။ပြင်သစ်နေကြတက်ကအာရတ်တို့ကိုအပြင်တိုက်ခိုက်လျက်ရှိတော့ရာကျွန်တော်တို့နှစ်ယောက်မှတိုက်ပွဲ၏အပြားတနေရာတွင်ရောက်နေကြောင်းသိရတော့၏။ပြင်သစ်စစ်တပ်ကဝိုင်း၍တိုက်ခိုက်လျက်ရှိရာအာရတ်တို့သည်ဒဏ်ရာရသောတားကောင်များကဲ့သို့စူညံစွာဟစ်အော်လျက်ရှိနေကြကုန်၏။လွန်ခဲ့သောတမနစ်ခန့်ကစိတ်ငြိမ်လျက်ရှိသောစိတ်ကန်းကလေးမှာယခုခါတွင်မူတနတ်တံများညင်းညူတံများဟဲ့အော်တံများနှင့်စူညံလျက်ရှိတော်၏ပြင်သစ်တသားအချို့သည်တိုက်ပွဲကိုအလင်းမဝင်ပဲဂုံတင်ကလပ်အုံများရှိရာသို့ချင်းကက်က၎င်းတို့အားဝန်းရံလျက်ရှိ၏မောင်ကျမကိုလိန်တာပဲမောင်တစ္ဆာဖောက်ပြီမောင်တစ္ဆာဖောက်ပြီကျွန်ုပ်သည်တစုံတရာစကားပြန်၍ပြောမည်လို့သိ၏သို့တော်မပြောနိုင်တော့ပေသူ၏လက်တစ်ဖက်လှုပ်ရှားလိုက်သည်ကိုမြင်လိုက်ရပြီးနောက်မိသူသည်ကုန်းလေးပေါ်မှထိုးကျသွားလေ၏ကျွန်ုပ်လည်းမြင်းပေါ်မှခုန်ဆင်းပြေးလျင်မြေပေါ်တွင်လဲကျလျက်ရှိနေသောမိသူ၏ကိုယ်ကိုပွေထားလိုက်လေသည်ခက်ဆောင်းဆောင်းရှိနေသဖြင့်ကျွန်ုပ်သည်မိသူ၏မျက်နှာကိုအပေါ်သို့လှည့်ပေ၏မိသူသည်အသွားဆယ်လက်မခန့်ရှိချွန်ထက်သောဓားမြောင်တစ်ခုကိုလက်ဝဲဘက်လက်တွင်ကင်လျက်ရှိလျာသူ၏ရင်ဝါး၌လည်းကြောက်မက်ဖွယ်ကောင်းသောဒဏ်ရာကြီးမှသူ၏များတလဟောယိုစီးလျက်ရှိလေသည်မိသူကျင်းနေပါတယ်မောင်မောင်ဟာမောင်အလုပ်ဝတ်တရားကိုကျေပွန်အောင်ဆောင်ရွက်တာပဲမားပြီမိသူရေမောင်တော့မားပြီကွယ်မောင်မမားပါဘူးမိသူဟာကို့လူမျိုးကိုချစ်တဲ့အတွက်သူတို့ပေါ်တစ္ဆာဖောက်ခဲ့ရတယ်အခုတော့မိသူကိုသူတို့ဘယ်တော့မှဖမ်းမမိနိုင်တော့ဘူးအလိုမိသူမိသူမောင်တော့မိသူကိုဒီတသက်မမေ့တော့ဘူးမိသူလည်းမမေ့ပါဘူးမောင်ကိုမိသူအဟုတ်ချစ်ချစ်ချစ်မိသူသည်စကားကိုမျှဆုံးအောင်မပြောနိုင်ရှာတော့ဘဲကျွန်တော်ဤလက်ထင်း၌ပင်ပျောက်ခွေ၍သွားလေတော့၏ထိုခဏ၌ကျွန်တော်ဤနောက်မှတစုံတယောက်၏အတန်ဖြင့်ဘယ်နဲ့လဲဗာရင်တန်မိသူကိုအရှင်ဖမ်းလို့မရတော့ဘူးဟုတ်စစကားပြောသူကအခြားသူမဟုတ်ကော်ပိုရိတ်ဇူဘလင်ပင်ဖြစ်တော့၏ထိုအချိန်၌ကတိုက်ပွဲလဲပြီးဆုံးခဲ့ပြီဖြစ်၍အခြားအရာရှိကလေးများလည်းကျွန်တော်တို့အနည်းသို့ချင်းကပ်လာရာသူတို့ကမူကျွန်တော်တို့အာရတ်လူမျိုးတယောက်နဲ့မိမတယောက်ဟု၍သာမတ်ထင်ကြမည်မလွယ်သည်မြင်းများကိုစစ်တပ်ဘက်သို့ပြန်၍လှည့်သောအခါကော်ပိုရယ်ဒူပလင်ကကျွန်ုပ်ပခုံးကိုပုတ်၍အရှင်မမိပေမဲ့ကိစ္စမရှိပါဘူးလေမိသူဟာသူ့ကိုဖမ်းမယ်ဆိုတာလည်းသိတယ်ဖမ်းရင်ဘလို့တည်ရမယ်ဆိုတာလည်းသူသိတယ်ဒါကြောင့်ပြင်သစ်ကြည်စံနဲ့မတည်ချင်လို့သူဒီလိုလှုပ်ပြလိုက်တာပဲကျွန်ုပ်သည်စိတ်မပါလာပဲဦးခေါင်းကိုညှက်ယုံသာငြိမ့်လိုက်နိုင်၏ဒါပေမဲ့ခမည်းတော်တော့အလုတ်ကောင်းကောင်းကြီးအထမြောက်တယ်လို့ဆိုရမယ်ပြင်သစ်ပြည်ကြီးဟာခမည်းတော်အများကြီးဂုဏ်ယူတယ်ဗျာကျွန်ုပ်စိတ်ထဲကမူဘာပြင်သစ်ပြည်ကြီးလဲဘာပြင်သစ်ပြည်ကြီးလဲဘာဂုဏ်ယူတာလဲထွေ Black ဒီပြင်သစ်စသဖြင့်ထွေ Black ဒီပြင်သစ်စသဖြင့်တိတ်တခိုးရေရွတ်ဆဲဆိုမိတော့တည်းယခုကျွန်တော်ဖတ်ပြသွားတာကတော့ဆရာကြီးတကုံရှင်များရဲ့ဖျောင်းပြလိုက်နဲ့ဖြစ်ရစမ်းကျဲဝတ္ထုတို့များဆိုတဲ့စာအုပ်လေးတွေကမီဒူးဆိုတဲ့ဝတ္ထုတို့လေးပဲဖြစ်ပါတယ်နောက်ထပ်အစ်တင်မဲ့ပုံပြင်ရုပ်ပြအတန်ထွက်တရုတ်ဖော်ဇာတ်လမ်းများ audio ပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့လက်ထက်ရန်ကုန် media group channel လေးကို subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်